အားလုံးမင်္ဂလာပါ LSK Forex Analyze ကနေပြန်လည်ပြီးတော့ကြိုဆိုပါရစေဒီနေ့ကျွန်တော်နောက်ထပ်သုံးသပ်ပေးမှာက USDCAD ဆိုတဲ့ currency တွေကိုကျွန်တော်သုံးသပ်ပေးမှာဖြစ်ပါတယ်เนาะအခုကျွန်တော်ကြည့်နေတာက time frame တနားရီမှာပေါ့နော်ကျွန်တော်ကြည့်နေချင်းဖြစ်ပါတယ်ကျွန်တော်တို့အချင်းချုပ်ပေါ့နော်အချင်းချုပ်မှာကျွန်တော်တို့ဒီ check ကပြီးပြန်ကြည့်မှဆိုလို့ရှင်trend line တွေကအနည်းငယ် cut ဖြစ်နေတဲ့အနေအထားကိုတွေ့ရတာပေါ့နော် cut ဖြစ်ဆိုတာဒီ coffee cut ပုံစံမျိုးပုံစံအနေအထားကျွန်တော်တွေ့ရတယ်ကျွန်တော်တတိထားရမှာကအဲ့ဒီ cut ဖြစ်နေတဲ့ပုံစံတွေက၎င်းဒီ treatment level တွေရောက်ခဲ့တဲ့ခါကျရင်ပြန်ပြီးတော့ handle ပုံစံအနေဖြင့်ဈေးကျတက်တဲ့အနေအထားတစ်ခုကိုကျွန်တော်တို့ဖြစ်တက်နိုင်ပါတယ်ကဲဟုတ်ကျွန်တော်တို့အခုလက်ရှိအခြေအနေကတော့up trend ဘက်ကိုသွားနေတဲ့အနေအထားအတွက်ကြောင့်မို့ up trend နဲ့ဆိုင်တဲ့ကျွန်တော်တို့ trend line တွေဆွဲကြည့်လိုက်ရအောင်နော် trend line ကိုကျွန်တော်တို့အမြဲတမ်းဆွဲပြီးလေ့ကျင့်ပေးပါ chart ကိုလည်းအမြဲတမ်းကျွန်တော်တို့ကြည့်ပေးပါအောင်အဲ့ခါကျကျွန်တော်တို့ဘယ်လို trust တွေဘယ်လိုသွားတယ်ဘယ်လိုလာလဲဆိုတာကိုကျွန်တော်တို့ကိုကိုပြပြသိနိုင်ပြီးတော့ trend line ကြောင်းတွေကိုလွယ်ကူစွာsupport ထဲမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့အခုup trend ဆိုတဲ့အနေအထားတစ်ခုကိုကျွန်တော်တို့တွေ့ရတာပေါ့နော်အခုလက်ရှိတွေ့ရတယ်အခုဒီ price action ကဒီ up trend ရဲ့ဒီ support နေရာလေးမှာဈေးကသွားဈေးတန်းဘက်ကပေါ့နော်ဒီ up trend ရဲ့ support နေရာလေးမှာရောက်ရှိနေခြင်းဖြစ်ပါတယ်ကျွန်တော်တို့ခုနကခြုံကုန်သုံးသပ်တဲ့ခါကျရင်သူကဒီလိုပေါ့နော်ဈေးကတော့သူကဒီမှာဈေးဒီအမြင့်ဈေးကလည်းပေါ့နော်ဒီဈေးကနေကျမယ်ပြီးရင်ဒီမှာတစ်ချက်တက်မယ်ဒီမှာကျမယ်ဒီမှာတစ်ချက်တက်မယ်wish ပုံစံနေဖြစ်နေတာပေါ့နော်ကျွန်တော်တို့ဒီ chat pattern တစ်ခုကိုကြည့်ပြလို့ရှိရင်ဘာဒီ analyze နဲ့ဘယ် indicator သုံးပြီးတော့ analyze လုပ်ရမလဲဆိုတာကိုကျွန်တော်တို့ကတော့ဒီစဉ်းစားဆွေးနွေးရပါတယ်အသင့်တော်ဆုံးကကျွန်တော်ခုနဟိုမကြခင်တဲကကျွန်တော်ဒီမိတ်ဆက်ခဲ့တဲ့ဒီbutterfly ပေါ့ပြောလို့ရှိရင် harmonic pattern ကိုကျွန်တော်တွေ့ထားပြဖြစ်ပါတယ် harmonic pattern ကသူကတော့ဒီ M ဆိုတဲ့ pattern မဟုတ်ပဲနဲ့W ဆိုတဲ့ pattern ပေါ့နော် butterfly pattern ကိုကျွန်တော်ဒီနေ့ဒီ analyze လုပ်ပြီးတော့ sequence ကိုbuy offset ကျွန်တော်ရှင်းပြဖြစ်ပါတယ်ကဲကျွန်တော်တို့အခုချိန်မှာတွေ့နေရတာကဒီ W ပုံစံပေါ့နော်ကျွန်တော်လေးဆွဲလိုက်ရအောင်W ပုံစံလေးနော်ဒီမှာ H A B C D ကျွန်တော်ကိုမေးကောင်းမေးလာနိုင်ပါတော့ဘာဖြစ်လို့အဲ့ဒီ pattern ကိုသုံးလာတာကျွန်တော်တို့ကတော့ဒီခုနပြောသလိုပဲပေါ့နော်ဒီ chart pattern ကိုကြည့်လိုက်ရင်ဘလို့ဒီ indicator နဲ့သုံးရင်အဆင်ပြေလေပြီးလို့ရှိရင်Fibonacci နဲ့သုံးလို့ရောအဆင်မပြေဘူးလားမေးတာရှိပါကျွန်တော်တို့ကတော့အဆင်ပြေပါတယ်ကိုကြက်နှစ်တက်ပေါ့နော်ကိုရဲ့ဒီလို pattern တွေကဘယ်လိုမျိုး indicator နဲ့သုံးရင်ဘယ်လောက်ထိရောက်နိုင်မလဲဆိုတာကိုဒီ chart pattern နဲ့ပြီးလို့ရှိရင်ကိုဒီ indicator တွေကိုလေ့လာခြင်းပြပုံမူသိရှိနိုင်မှာဖြစ်ပါတယ်ကျွန်တော်ကတော့ဒီကူပေါ့နော် message တို့ကိုနည်းနည်း site နေသေးတဲ့ harmonic pattern နဲ့ကျွန်တော်ထပ်ပြီးတော့ analyze လုပ်ပြခြင်းဖြစ်ပါတယ်เนาะအခုကတော့ H A B C D ခေါ်တဲ့ harmonic pattern ပေါ့နော်ကျွန်တော်တို့တခုတွေ့ရှိရဖြစ်ပါတယ် harmonic pattern ဖြစ်လားမဖြစ်လားဆိုတာကိုကျွန်တော်တို့အခုတိုင်းတာကြည့်လိုက်အောင်เนาะ Fibonacci indicator ကိုယူမယ် H ကနေကျွန်တော်တို့ A ကိုတိုင်းမယ်ဒီတိုင်းတဲ့ခါကျတော့ရှင်ကျွန်တော်တို့ကဒီမှာလက်ရှိကတော့ trumpet တဲ့နေရာက0.7 axis ဆိုတဲ့retracement နေရာမှာဈေးတန်းက treatment ဖြစ်ပြီးတော့ပြန်ကျနေတဲ့အနေအထားတစ်ခုကျွန်တော်တွေ့ရတာပေါ့เนาะဒီဈေးတန်းက treatment ဖြစ်တဲ့ပြန်ကျသွားတဲ့အနေအထားတစ်ခုတွေ့ရတယ်ဟုတ်ပြီကျွန်တော်တို့ B ရဲ့ဒီ treatment နေရာကမှန်ကန်သွားပြီဟုတ်ပြီကျွန်တော်တို့ B ကနေ A ကနေ B ကိုဆက်တာရင် C ရဲ့နေရာက treatment ဖြစ်လာပေါ့ကျွန်တော်တို့ C အမှတ်ကိုတစ်ချက်လောက်တိုင်းလာကြည့်ရအောင် A ကနေ B ကိုပြန်တိုင်းတာမဲ့ခါကျတော့ရှင်ကျွန်တော်တို့ကတော့ C မှတ်နေရာကဒီ0.5 နဲ့ 0.61 ဆိုတဲ့ treatment နေရာလေးမှာretreat ဖြစ်ပြီးတော့ဈေးကပြန်တက်သွားတဲ့အနေအထားတစ်ခုကိုကျွန်တော်တို့တွေ့ရပါတယ်ကဲဟုတ်ပြီ C မှတ်ကလုံးဝကို strong ဖြစ်တယ်သိကြပြီကျွန်တော်တို့ဒီမှတ်လေးကိုတစ်ချက်လောက်ပြန်လဲပြီးတော့တိုင်းတာကြည့်လိုက်ရအောင်เนาะဒီမှတ်ကတော့เนาะဒီမှတ်ကတော့သူက H ကနေ A ကိုပြန်တိုင်းမယ်သူကနှစ်ခါဆင့်တိုင်းရတာပေါ့နော်ဒီ Fibonacci retracement နဲ့base Fibonacci extension ဆိုတဲ့ဒီ price projection တန်တန်ဒီနှစ်ခုကိုပါကျွန်တော်တို့ကတော့တိုင်းနိုင်ရပါတယ်เนาะကျွန်တော် H ကနေ A ကိုပြန်ဆွဲမယ်
ဟုတ်ပြီ h ကနေကျွန်တော် a ပြန်ဆိုတဲ့အခါကျရင်ဒီ 1.272 ဆိုတဲ့နေရာလေးမှာ retreat trend ဖြစ်တဲ့ဆိုတဲ့အတိုင်းဈေးကပြန်ကန်ကျနေတာကျွန်တော်တွေ့ရပါတယ်။၎င်းနေရာက trend ဖြစ်လာမဖြစ်လာဆိုတော့ကျွန်တော်တို့အရှိကိုပြန်လဲပြီးတော့ခြေရကန်ကြည့်တဲ့အခါကျရင်ဒီဈေးတန်းတွေမှာပဲ၎င်းဈေးတွေက trend ဖြစ်ပြီးဈေးတက်ကြတယ်။ trend ဖြစ်ပြီးဈေးကျတဲ့နေရာတွေကိုကျွန်တော်တို့မှာဒီ shadow တွေနဲ့တွေ့ရပါတယ်ဒါကလည်း strong ဖြစ်တဲ့နေရာလို့ကျွန်တော်တို့သတ်မှတ်လို့ရပါเนาะဒီရှင်းပါကြည့်ပါเนาะဒီမှာ retreat ဖြစ်တဲ့ပြန်ကြတယ် retreat ဖြစ်တယ်ပြန်ကြတယ်เนาะအကယ်၍သူက body နဲ့ထိတယ်ပြီးလို့ရှိရင် share တွေနဲ့ထိပြီးတော့ဈေးကွက်ဟာဒီ price action က price movement တွေကဒီပြန်ကြတဲ့အနေအထားကိုကျွန်တော်တွေ့ရပါတယ်ဟုတ်ပြီဒါကတော့ဒီတစ်ဆင့်ကအောင်မြင်သွားပြီနောက်တစ်ဆင့်ကတော့ကျွန်တော်တို့ price projection တိုင်းတက်မှာเนาะဒီ price ကနေဘယ်လောက်ထိဈေးကကျနိုင်မလဲဆိုတာပေါ့เนาะကျွန်တော်တို့ဒီ price projection ကိုယူပြီးတော့သူက A B ထပ်ပြီးတော့ဒီ A ရဲ့နေရာအထိကိုပြန်လဲပြီးတော့ဆွဲချမှာဖြစ်ပါတယ်ကဲဟုတ်ပြီဒါကတော့ price projection တိုင်းတက်တဲ့ဘာလဲဒီဘယ်လောက်ထိဈေးကျနိုင်မလဲပေါ့အဲ့ဒါတိုင်းတက်တဲ့အချင်းဖြစ်ပါတယ်ကျွန်တော်တို့ကအခု A to B ကနေမူရင်းဒီ capital A ပြန်လာတဲ့ဒီဈေးတန်းတွေကိုကျွန်တော်ကပြန်ဆွဲချမှာဖြစ်ပါတယ်အခုကျွန်တော်လှုပ်ပြနေတဲ့ဈေးတန်းကတော့လက်ရှိဒီ price protection တန်းတဲ့အခါမှာအရေးကြီးတဲ့ကဲညွှန်ဖြစ်ပါတယ်ကျွန်တော်တို့ခုနအမြဲတမ်းပြောတဲ့ဒီ left side မှာရှိတဲ့ဒီ Fibonacci ဒီ retracement ကဲညွှန်တွေနဲ့ဒီ right side မှာရှိနေတဲ့ protection တိုင်းတာတဲ့ဒီကဲညွှန်တွေကတို့ကျွန်တော်တို့ကတွဲပြီးကြည့်ရတာပေါ့နော်ဘယ်လိုဘယ်ကဲညွှန်းတွေအဓိကကဲညွှန်းတွေထဲမှာဘယ်ကဲညွှန်းတွေနဲ့နီးနေလာပေါ့နီးလို့ရှိရင်ကျွန်တော်အဲ့ဒီအဓိကကဲညွှန်းတွေအနာကို TP သတ်မှတ်ဖို့ကျွန်တော်အမြဲတမ်းပြောခဲ့ပါတယ်ပြီးလို့ရှိရင်B အမှတ်ကလည်း retracement strong ဖြစ်တဲ့အတွက်ကြောင့်မို့B နေရာအထိတည်း TP လို့ရတယ်ပြီးလို့ရှိရင်ခုနကျွန်တော်ပြောတာဒီကဲညွှန်းတွေကိုကျွန်တော်မျှတပြီးချိန်ပြီးကြည့်ပြီးတော့TP ယူလို့ရတဲ့အခြေအနေတွေရှိပါတယ်ကဲကျွန်တော်တို့အခုလက်ရှိကကြည့်လိုက်မယ်ဆိုလို့ရှိရင်ဈေးတန်းကဒီ price ကပေါ့နော်ပြောမှလို့ရှိရင် strong ဖြစ်တဲ့အနေအထားကိုတစ်ခုတွေ့ရတယ်เนาะ 1.272 ဆိုတဲ့ဒီ retracement နေရာနဲ့1.61 x ဆိုတဲ့ retracement နေရာဒီနှစ်ခုကလုံးဝကိုနီးကပ်နေတဲ့အတွက်ကြောင့် most strong ဖြစ်တဲ့ဒီ resistance သို့မဟုတ်supply zone ပေါ့ဒီ aware zone ပေါ့ဟိုအရောင်းတဲ့ zone ပေါ့ဆိုကျွန်တော်တို့ကတော်တော်လေးကို strong ဖြစ်နေတာတွေ့ရပါတယ်เนาะဒါ aware zone เนาะno sorry ဒါကရောင်းအားများတဲ့စုံပေါ့เนาะရောင်းတဲ့စုံပေါ့ဒီအောက်ဆိုရင်ဝယ်ခြင်းအဝယ်စုံဒါကတော့supply เนาะဒါကတော့ရောင်းတဲ့စုံဖြစ်ပါတယ်ကဲဟုတ်ပြီဈေးကဒီ retracement နေဟာနေကျနေတဲ့အနေအထားတစ်ခုကျွန်တော်တွေ့ရတယ်ဒါပေမဲ့ဒီ down trend ရဲ့support ကလည်းပြောရဆိုလို့ရှိရင်ကျွန်တော်ဒီမှာbond ဖြစ်တယ် bond ဖြစ်ပြီးတော့ပြန်ကန်ပြီးပြန်ကျတဲ့အနေအထားတွေကတစ်ကြိမ်နှစ်ကြိမ်သုံးကြိမ်လေးကြိမ်အောင်ဖြစ်တဲ့အတွက်ကြောင့်မို့strong ဖြစ်တဲ့အနေအထားတစ်ခုတွေ့ရတယ်တို့အခြေမှာကျွန်တော်တို့ကတော့ဒီဥပမာပြခေါင်းမှာပြီးတော့ဒီဘာလဲဒီ butterfly ဆိုတာ pattern ပေါ်ပြီးအကြဘက်ကိုတော့များလို့ဆိုပြီးတော့သွားပြီးတော့ချက်ချင်းတော့မဆဲလိုက်ပါနဲ့ပေါ့နော် sell order မဝင်လိုက်ပါနဲ့ကျွန်တော်တို့အမြဲတမ်းဒီ sell entry point လို့ buy entry point လို့ကိုဒီ TP ဒီ entry point တွေထားပြီးတော့ TP ဝင်ချင်းပြကိုမှဒီခဏရရှိတဲ့ loss နဲ့ဝင်ချင်းအပြည့် stop loss ထားခြင်းပြ risk တွေကိုရော့နေတဲ့ထက်ရော့နေအောင်လှုပ်ဆောင်မှာဖြစ်ပါတယ်အဓိကတော့ကျွန်တော်တို့ကတော့ဒီဈေးကွက်ကိုနီးစပ်ရာခန့်မှန်းရတဲ့အတွက်ကြောင့်မို့အရှုံးကိုလုံးဝနည်းအောင်လို့ခန့်မှန်းရခြင်းဖြစ်ပါတယ်เนาะအခုကျွန်တော်တို့ကတော့ဘလို့ဒီ sell order ဝင်တဲ့ entry point ဘယ်နေရာလဲလို့မေးခဲ့လို့ရှိရင်ကျွန်တော်ကတော့ဒီနားလိုက်လောက်ပေါ့เนาะဒီဈေးတန်းပေါ့เนาะဒီမှာ retreat ဖြစ်တဲ့နေရာဒီနေရာလေးပေါ့เนาะဒါကတော့လုံးဝကို gain လို့တဲ့ sell entry point เนาะsell entry point ကိုကျွန်တော်တစ်ချက်လောက်ဒီမြင်းအစိမ်းလေးနဲ့ကျွန်တော်သတ်မှတ်လိုက်မယ်เนาะဟုတ်ပြီဒီမြင်းတန်းကိုဒီဈေးတန်းကိုပေါ့เนาะ1.29856ဆိုတဲ့ဒီset entry price ကိုကြေးဈေးတန်းကဖောက်ချခဲ့လို့ရှိရင်ခုနကျွန်တော်ပြောတဲ့ retracement storm ဖြစ်တဲ့ B အမှတ်နေရာဒီဈေးကကျလိုက်မယ်လို့ကျွန်တော်သုံးသပ်မိပါတယ်ထိုးနေရာကိုကျွန်တော်တို့ကတော့ဒီ set ရဲ့TP point เนาะ set ရဲ့TP နေရာအဖြစ်ကျွန်တော်ကသတ်မှတ်တာပေါ့เนาะကဲ set order TP အမှတ်ကိုကျွန်တော်တို့ကတော့မြင်းအပြနဲ့သတ်မှတ်လိုက်မယ်
နော်ကျွန်တော်ပြောချင်တာကအဓိကပြ buy offset ဆိုတာကချက်ချင်းဝင်လို့မရအောင်ကျွန်တော်တို့ကလည်းဒီ candle တွေပဲကြည့်ရတယ်ပြီးလို့ရှိရင် ပတ်ဆုံးတောက်ဆုံးကြည့်ရပါဒီကျွန်တော်တို့ဒီ indicator မှာဖော်ပြတိုင်းနဲ့တရားခိုင်တော့အမှန်တမ်းမရှိဘူးကျွန်တော်တို့ကအဲ့ဒီ indicator အနည်းဆက်ဆုံးသူကပြပေးတဲ့အတွက်ကြောင့်မို့ကိုပိုင် strategy နဲ့ကိုပိုင်သုံးသပ်ကြတွေနဲ့ပြောလို့ရှိရင်ဒီ chart မှာဖြစ်နေတဲ့ဒီဈေးကွက်အနေအထားကိုကြည့်ပြီးတော့entry point တွေကိုရှာပြီးတော့order winner အကောင်းဆုံးပါเนาะဒါကတော့ကျွန်တော်လမ်းကြုံလို့ရှင်းပြပေးခြင်းဖြစ်ပါတယ်ကဲဟုတ်ကျွန်တော်တို့ဒီမှာ set entry point ကိုတွေ့ပြီကျွန်တော်တို့အကယ်၍ဈေးကဖောက်တက်ခဲ့မှာဆိုရင်ဘယ်လောက်ထိတက်ခဲ့မှာဆိုလို့ရှိရင်ဈေးကဘယ်လောက်ထိတက်မလဲပေါ့เนาะဟုတ်ပြီကျွန်တော်တို့ buy entry point ကိုစာလိုက်ရအောင်เนาะအရှိမတစ်ချက်လောက်ကျွန်တော်ကြည့်လိုက်မယ်เนาะ buy entry point ကြတော့ကျွန်တော်တို့ကတော့လက်ရှိကသူကဒီuptrend ရဲ့เนาะ support ကနေပြန်ကန်နေတဲ့အနေအထားတစ်ခုတွေ့ရတယ်ရှေ့မှာဒါကျွန်တော်ကြည့်မှလို့ရှင်complex candle တွေ complex break တွေဆောက်ဆက်ခတ်နေတဲ့ bull နဲ့ကန်နေတဲ့အားတက်နေတဲ့အနေအထားတွေကျွန်တော်ရှေ့မှာလုံးဝကိုတွေ့နေရပါတယ်ထိုးနေရတယ်သူတို့နေရတွေကလုံးဝကိုပိုင်လိုက်ရင်ရှင်ကျွန်တော်တို့ကတော့เนาะလုံးဝကိုဒီfloating တို့မဟုတ်ပါတော့ကဲ stop loss မထားဘဲနဲ့ tradition နဲ့ floating တို့မဟုတ်မီးနိုင်မှာတေးကြပါတယ်เนาะအရှိမလိုမျိုးဒီလိုမျိုးဒီ social ခန့်နေတဲ့complex waste pay ဖြစ်တဲ့အခါကျရင်ကျွန်တော်တို့ကလုံးဝကိုဒီနေရာ floating ဖြစ်တဲ့အခြေအနေကများပါတယ်ထို့ကြောင့်ကျွန်တော်တို့ကဒီ buyer တွေ ကင်လိုမတ်ဈေးတန်းကတော့သူ့ရဲ့ဒီ candle ကုန်သွားတဲ့ဒီဈေးတန်းပေါ့နော်ဒီမှာ subscribe ဆိုတဲ့ဒီ1.272ဆိုတဲ့ဒီနေရာလေးပေါ့ဒီဈေးတန်းလေးပေါ့နော်အကယ်၍ကြော်သွားခဲ့မယ်ဆိုလို့ရှိရင်နော်1.30632ဆိုတဲ့ဒီဈေးတန်းကိုအကယ်၍ကြော်သွားဖောက်တက်သွားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတော့လက်ရှိပေါ့နော်ဘယ်ထိရောက်မလဲဆိုလို့ရှိရင်ကျွန်တော်ကဒီလက်ရှိပေါ့နော်လက်ရှိမဟုတ်ပါဘူးကျွန်တော်အရှိမဖြစ်ခဲ့တဲ့ဒီprice action ရ retreat ဆိုတဲ့နေရာအထိကိုကျွန်တော်တို့ကတော့ TP ကိုမှန်းထားပါတယ်เนาะဟုတ်ပါပြီเนาะတော့ TP ကိုမှန်းထားပါတယ်ထိုးနေရာကိုကျွန်တော်တို့ကတော့မြင်းအပြမြင်းအပြပေါ့ဒါ buy entry ရဲ့မြင်းTP မှန်းပြီးလို့ချင်းဒါကတော့ buy entry point ရဲ့အမှတ်ပေါ့เนาะကျွန်တော်တို့အဲ့ဒါကိုအစိမ်းပြကျွန်တော်သတ်မှတ်လိုက်မယ်ဟုတ်ပြီကျွန်တော်တို့အခုလက်ရှိကတော့ buy entry point နဲ့ set entry point ကိုသတ်မှတ်ပြီးဖြစ်ပါတယ်เนาะကျွန်တော်တို့အခုပေါ့เนาะဒီ buy entry point ကတော့တစ်ချက်လောက်ကျွန်တော်တို့ထပ်ပြီးတော့သုံးသပ်ရပါဦးမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ကတော့เนาะဒီ entry ဖြစ်ခဲ့တဲ့เนาะဒီမှာ retreat ဖြစ်ခဲ့တဲ့เนาะနေရာနဲ့ကျွန်တော်တို့ TP ရဲ့နေရာကမှန်ကန်ရလားပေါ့เนาะကျွန်တော်အမြဲတမ်းပြောတယ် TP ယူလို့ရှင်ဒီ share ထိတယ်ကျွန်တော်ယူလို့ရတယ်เนาะဒီ body အထိပေါ့เนาะ body အထိနည်းနည်းပေါ့เนาะယူလိုက်ချင်းပြเนาะကျွန်တော်တို့အတွက်အနေငယ်တော့ TP တွေရနိုင်မယ်လို့เนาะ TP တွေနည်းနည်းပို့သွားမယ်လို့ကျွန်တော်ဒါကတော့ဆုံးဖြတ်ချက်ချတာပေါ့เนาะပြီးလို့ရှိရင်ကျွန်တော်တို့အခုလာက spine entry point ရယ်เนาะဒါ TP ရယ် sell entry point sell order ရယ် TP ကကျွန်တော်သတ်မှတ်ပြီးပြီကဲဟုတ်ပြီကျွန်တော်ဒီဗီဒီယိုရဆိုရင်မိတ်ဆွေတို့အနေနဲ့အကယ်၍အသုံးဝင်မှဆိုလို့ရှိရင်ဒီလုံးဝကိုအကျိုးများရမယ်ဗီဒီယိုလေးဖြစ်ပါတယ်ကျွန်တော်တို့အဓိကဆောက်ရမှာကဒီလို break ရှိနေတဲ့เนาะအခြေအနေမျိုးမှာကိုစောက်စမ်းပြီးတော့ order ဝင်ခြင်းဖြစ်အကျိုးများရရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်အဓိကအပြည့်ကျွန်တော်တို့ trader တွေကလည်းစိတ်ကိုemotional ကိုလုံးဝကိုထိန်းရပါတယ်တွေးရပောက်ရမှာကျွန်တော်တို့ဒီမှာtrap ပြီးငါတို့ဒီမှာဝယ်လိုက်ရအောင်ဆိုပြီးတော့ဝယ်လို့မရပါဘူးဒီမှာ candle တွေကျွန်တော်ကြည့်ရပါတယ်ဒီမှာဘဲ candle နဲ့ဖောက်ဆင်းလာတယ်ဘဲကလေးနဲ့သူဆင်းလာတယ်အားကောင်းနေတယ်ဒီနေရာလေးမှာပဲကျွန်တော်တို့ buyer တွေကလုံးဝကိုဒီ seller တွေကိုအနိုင်ယူကြတဲ့အချိန်ကာလတော့ဒီမှာ doji ဆိုတဲ့เนาะဘဲ doji ပေါ်သွားတာပေါ့အဲ့ဒီဘဲ doji ရတယ်၎င်းစမ်းကျင်ဘက်နေရာကိုတတ်မဲ့လက္ခဏာလည်းဖြစ်သလိုပြောမှဆိုလို့ရှိရင်ဒီလက္ခဏာဖြစ်သလိုကျွန်တော်တို့ဒီမှာလက်ရှိသွားနေတဲ့ဒီဘူကန်တဲ့ကလည်းအနေငယ်အာရောနေတဲ့အနေထားတစ်ခုကိုကျွန်တော်ကတွေ့ရအောင်နော်ဘူကန်တဲ့နှစ်ခုကလည်းအနေငယ်body ကမချီးပဲနဲ့เนาะ shadow တွေကညာတဲ့ခါကျတော့အာရောနေတဲ့အနေထားတစ်ခုတွေ့ရအထက်တောင်မို့သူတို့ချင်းဒီမှာကလုံးဝကိုbuy offset လုံးမတင်တဲ့နေရာလို့ကျွန်တော်ကမြင်ပါတယ်เนาะကျွန်တော်တို့ကဒီအချိန်ကိုစောင့်ကြည့်တာကလည်းဒီ trader တွေအတွက်လုံးဝကိုစိတ်ကိုထိန်းချုပ်နိုင်တဲ့နီးစနစ်လို့ပဲကျွန်တော်ဒါပြောပြရစီเนาะအားလုံးကိုကျေးဇူးတင်ပါတယ်